အားလုံးပဲမင်္ဂလာပါ Explorers မြန်မာ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel လေးကိုကူညီတဲ့အနေနဲ့ VPN လေးဖွင့်ပြီးကြည့်ပေးဖို့မေတ္တာရပ်ခံနေပါတယ်ကဲဒါဆိုကျွန်တော်တို့ဗီဒီယိုလေးကိုဆက်သွားလိုက်ကြရအောင်သမုဒ္ဒရာကြီးရဲ့အနက်ဆုံးနေရာဟာ17ကီလိုမီတာလောက်အထိရှိပါတယ်ဒီရောက်ကိုပို့ပြီးနက်နက်ဆင်းသွားလေကျွန်တော်တို့မသိတာတွေပိုများလာလေပါပဲတကယ်တော့ပင်လယ်ချမ်းပြင်ကနေရာတိုင်းဂျိုင်ဝမ်းတိုင်းဟာကျွန်တော်တို့ကဘာပေါ်မှာစူးစမ်းလေ့လာမှုအနည်းဆုံးပတ်ဝန်းကျင်တစ်ခုဖြစ်ရှိနေတော့မှာကျွန်တော်တို့ရေရောက်ကိုစိတ်ရုပ်တွေလွတ်ပြီးစူးစမ်းလေ့လာတိုင်းမှာမထင်မှတ်ထားတဲ့အရာတွေကိုပဲအမြဲတွေ့နေရတတ်ပါတယ်အဲ့ဒီလိုအမောင်တူထဲမှာဘာတွေများနေထိုင်ကြသလဲအများအားဖြင့်တော့ကျွန်တော်တို့ဘာမှရေရမသိကြပါဘူးဒါပေမဲ့တစ်ခါတလေမှာတော့ရေနက်ပိုင်းကနေကျွန်တော်တို့စီကိုတစ်ခုခုပြန်ပေးတတ်ပါတယ်ဥပမာငွေရောင်တောက်ပနေတဲ့အေယာမတရဝါကြီးတစ်ကောင်ကမ်းခြေကိုတင်လာတာမျိုးပေါ့ဒီသရဝါကြီးရဲ့ပုံမှန်သဏ္ဍာန်ကဘယ်ပြဋ္ဌာန်းစာအုပ်ထဲကအကောင်တွေနဲ့မှမတူပါဘူးပင်လယ်ထဲမှာအရင်ကတွေ့ဘူးခဲ့သမျှဘယ်ရာနဲ့မှလည်းမတူပါဘူးအိမ်မဆိုးတွေကနေထွက်လာတဲ့အကောင်ကြီးတစ်ကောင်နဲ့တောင်ဆင်တူနေပါသေးတယ်ဒီကောင်ကြီးကတော့ Oarfish လို့ခေါ်တဲ့ငါးကြီးပဲဖြစ်ပါတယ်သူဟာကျွန်တော်တို့လုံးဝနီးပါမမြင်တွေ့နိုင်တဲ့သမုဒ္ဒရာရဲ့အနက်ရှိုင်းဆုံးအစိပ်ပိုင်းတွေမှာနေထိုင်ပါတယ်လူသမိုင်းတစ်လျှောက်လုံးမှာဒီငါးကြီးကိုလူတွေမြင်ဘူးတဲ့အချိန်ဆိုလို့သူတို့တေကန်ဒီရေပေါ်တက်လာတဲ့အချိန်ဒါမှမဟုတ်သေပြီးသားအကောင်ကမ်းခြေကိုလာတင်တဲ့အချိန်တွေမှာပဲဖြစ်ပါတယ်။ငွေရောင်တောက်ပပြီးတော့အေယာမအရွယ်စားရှိတဲ့ဒီငါးကြီးရဲ့အရှိကိုကြားလိုက်ရရင်လူတော်တော်များများမျက်လုံးပြူးသွားတော့ပါတယ်။အလဲခေတ်ကပင်လယ်ခီးသွားတွေကတော့ဒီကောင်ကြီးကိုပင်လယ်မွေနဂါစီးစာပန်းလို့ခေါ်ခဲ့ကြပါတယ်။သင်္ဘောတွေကိုရစ်ပတ်ပြီးတော့ရေရောက်ကိုဆွဲချသွားနိုင်တဲ့ဘလူးကြီးတစ်ကောင်ပေါ့။ဂျပန်မှာတော့သူ့ကိုယူဂုနိုဆိုခိုင်လို့ခေါ်ကြပါတယ်။အဓိပ္ပာယ်ကတော့နဂါမင်းဆက်ရဲ့နန်းတော်ကစေတမန်လို့ဆိုလိုတာပါ။ကပ်ဘေးတွေမကြောက်ရောက်ခင်မှာဒီငါးကြီးတွေပေါ်လာတတ်တယ်လို့သူတို့ကယုံကြည်ကြပါတယ်။လူပေါင်း2000နီးပါးသေဆုံးခဲ့ရတဲ့2011ခုနှစ်ဂျပန်ငလင်နဲ့ဆူနာမီမတိုင်ခင်လအနှဲငယ်အလိုမှာလဲဒီ Oarfish ငါးကြီးတွေအကောင်ဒါဇင်နဲ့ချီပြီးတော့ဂျပန်ကမ်းရိုးတန်းမှာလာတင်ခဲ့ပါသေးတယ်။ဒီခါမှာလူတွေကရှေးအောင်တန်တာကြီးကိုပြန်သတိရလာကြပြီးတော့သူ့ဒေသတွေကလည်းဒီကိစ္စနဲ့ပတ်သက်ပြီးတကယ်ပဲဆက်ဆက်မှုရှိနေလားဆိုတာကိုအခုထက်ထိငင်းခုန်နေကြသေးပါ။နှစ်ပေါင်းများစွာကြာအောင်လူတွေကဒီသရဝါကြီးကိုအရှင်လက်လက်မမြင်ဘူးပဲဒဏ္ဍာရီတွေကနေသစင်တာသိခဲ့ကြတာပါကဲကြီးမှာလာတင်တဲ့အသေးကောင်တွေကိုပဲတွေးရပြီးတော့ပင်လယ်မွေးနဂါးဒဏ္ဍာရီတွေကိုပဲနားထောင်ခဲ့ရပါမယ်ဒီငါးကြီးကိုအရှင်လက်လက်လေးလာဝင်ဆိုတာလုံးဝမရှိခဲ့ပါဘူးဒီလောက်ကြီးမားတဲ့သရဝါကြီးကရေအောက်မှာဘလို့များကူးခတ်နေတယ်လဲသူ့ရဲ့သွားရလမ်းကြောင်းကဘလို့မျိုးလဲသူကဘာလို့များရေနက်ပိုင်းကနေအပေါ်ကိုတက်လာရတာလဲဒီမေးခွန်းတွေဟာခေတ်ဆက်ဆက်အဖြေမရှိပဲကြံရင်းခဲ့ပါတယ်ဒါပေမဲ့အခုတော့အဲ့ဒီလိုမဟုတ်တော့ပါဘူးတကယ်အစ်စ်မဇလန်ကဒဏ္ဍာရီတွေထပ်တောင်ပို့ပြီးစမ်းကျင်နေနိုင်ပါတယ်။ Oarfish ဟာကမ္ဘာပေါ်မှာအရှိဆုံးအယိုးပါတဲ့ငါးဖြစ်ပါတယ်။သူ့ရဲ့နာမည်ဟာလက်တင်စကားလုံး Regalis ကနေဆင်းသက်လာပြီးတော်ဝင်ဆန်သောလို့အဓိပ္ပာယ်ရပါတယ်။အစတုန်းကလူတွေကဒီငါးကြီးဟာသူ့ရဲ့ရှည်လျားတဲ့ဝမ်းပိုက်စူးတောင်တွေကိုလှော်တက်တွေလို့သုံးပြီးတော့ရေကူးတယ်လို့ယုံကြည်ခဲ့ကြပါတယ်။ဒါပေမဲ့အဲ့ဒါကမှားနေတယ်ဆိုတာသိလိုက်ရတဲ့အချိန်မှာတော့သူ့ရဲ့ Oarfish ဆိုတဲ့နာမည်ကတွင်ကျန်ရစ်ခဲ့ပါပြီ။ရိုးသားသားပြောရရင်ဒီငါးကြီးကိုတစ်ခါလောက်မြင်ဘူးသွားတာနဲ့တင်ဒီနာမည်ကသူ့အတွက်ဘလောက်လိုက်ဖက်လဲဆိုတာသင်နားလည်သွားပါလိမ့်မယ်။သူ့ရဲ့ခန္ဓာကိုယ်ကအရှိ8မီတာနဲ့အလေးချိန်282ကီလိုဂရမ်လောက်အထိကိုကြီးထွားနိုင်ပါတယ်။တခြားရေနက်ပိုင်းငါးတွေလိုပဲသူတို့ဟာရေမျက်နှာပြင်နာကသတ္တဝါတွေလိုအချိန်တန်ရင်ကြီးထွားမှုရပ်တန့်သွားတာမျိုးမရှိပါဘူး။တက်တန်းတစ်လျှောက်လုံးဆက်ပြီးကြီးထွားနေပုံရပါတယ်။ဒါကြောင့်အသက်ကြီးတဲ့ Oarfish တစ်ကောင်ဟာတက်တန်းပိုကြီးနေတာတင်မကပဲအကောင်ပိုရှည်နေတာလည်းဖြစ်နိုင်ပါတယ်မြင်းနဲ့တူတဲ့မျက်နှာပေါက်မျိုးရှိပြီးဥကောင်းပေါ်မှာတော့တရဖူတစ်ခုလိုထောင်မှတ်နေတဲ့မီးတောက်ရောင်အမောက်တစ်ခုပါရှိပါတယ်။အကျေးကွန်တွေမပါပဲဂျယ်လီလိုပျော့ဤငွေရောင်ခန္ဓာကိုယ်ကြီးကရေပေါ်ကနေဖြာချလာတဲ့မှိန်ပြပြအလင်းရောင်မှန်သမျှကိုမှန်လိုမျိုးရောင်ပြန်ဟပ်ပေးပါတယ်။နောက်ပြီးသူဟာကဘာပေါ်မှာတခြားငါးတွေလိုရေပင်ကြီးအနေထားနဲ့ကူးတာမျိုးမဟုတ်ပါဘူး။သူကဒေါင်းလိုက်ကူးတာပါ။ခေါင်းကိုရေမျက်နှာပြင်စီကိုထောင်ထားပြီးအမီးကိုတော့အမောင်တူတဲ့စိုက်ချထားတဲ့ပုံစံမျိုးပါ။ဘာလို့ Oarfish တွေကိုမျိုးစိတ်တစ်ခုတည်းအနေနဲ့မသတ်မှတ်တာလဲဆိုတာကတော့ဘယ်သူမှရေရနားမလည်ကြသေးပါဘူး။တကယ်တော့သူတို့မှာမျိုးစိတ်၃ခုရှိပြီးအားလုံးက Regalicity မျိုးရင်းဝင်နေကြီးပါပဲ။ Giant Oarfish နဲ့ Russell Oarfish တွေက Regaligus မျိုးစုထဲမှာပါဝင်ပြီးတော့သူတို့နဲ့အနှဲငယ်ကွဲပြားတဲ့ Streamer Fish တွေလည်းရှိပါသေးတယ်။ဒီ Streamer Fish ကိုကင်တွယ်ကြည့်တဲ့အခါအပျော်စားလျှက်စစ်ဓာတ်လိုက်တယ်လို့ခံစားရတယ်လို့မှတ်တမ်းတင်ထားကြပါတယ်။ကျန်တဲ့ Oarfish တွေမှာအဲ့လိုမျိုးလျှက်စစ်တန်းရှိမရှိဆိုတာကိုတော့ကျွန်တော်တို့သေချာမသိရသေးပါဘူး။
ဒီငါးတွေနဲ့ပတ်သက်ပြီးသိပ္ပံပညာရှင်တွေရှာဖွေတွေ့ရှိထားသမျှအချက်လက်တွေအကုန်လုံးနီးပါးဟာ Regalicus glassni လို့ခေါ်တဲ့ giant ostrich မျိုးစိတ်တစ်ခုတည်းစီကပဲရထားတာပါဒါပေမဲ့စိတ်မကောင်းစရာတစ်ခုကအဲ့ဒီအချက်လက်တွေအားလုံးကလည်းသိဆုံးနေတဲ့ငါးအသေးကောင်တွေစီကနေကြီးပဲရခဲ့တာဖြစ်နေပါတယ်ပထမဆုံး ostrich ကို1982ခုနှစ်မှာ Modern Brunich ဆိုတဲ့ဒိန်းမတ်သဘာဝပညာရှင်တယောက်ကနော်ဝေးကမ်းခြေမှာသိဆုံးနေတဲ့ငါးအသေးကောင်ကိုတွေ့ရှိရာကနေစတင်မှတ်တမ်းတင်ခဲ့တာပါအဲ့ဒီနောက်ရာစုနှစ်နှစ်ခုလောက်အထိသိပ္ပံပညာရှင်ဟာဒီနီလန်းနဲ့ပဲ office တွေကိုဆက်ပြီးလေ့လာခဲ့ရပါတယ်။အဲ့ဒီအချိန်တွေတခြားလုံးကဘာတဝမ်းကကန်ယိုတန်းတွေအားလုံးကိုပေါင်းကြည့်ရင်တော့ office တွေကမ်းပေါ်တင်တဲ့မှတ်တမ်းပေါင်း250တောင်မပြည့်ပါဘူး။အရှိ8မီတာလောက်အထိရှိနိုင်တဲ့ငါးကြီးတစ်ကောင်အတွက်ဒီလိုအရေးအတွက်အနည်းငယ်လောက်ပဲတွေ့ရတယ်ဆိုတာယုံနိုင်စရာတော့မရှိပါဘူး။ဒါကြောင့်မို့သူတို့တစ်ခါပေါ်လာပြီဆိုရင်အမြဲတမ်းလူတွေကြားမှာဟိုလေးတကြော်ကြော်ဖြစ်သွားတတ်ပါတယ်။2013ခုနှစ်တုန်းကဆိုရင်ကယ်လီဖိုးနီးယားပြည်နယ်ကက်တလီနာအိုင်လန်အနီးမှာ18ပေရှိတဲ့ office ကြီးတစ်ကောင်ကမ်းပေါ်လာတင်ခဲ့ပါတယ်။အဲ့ဒီငါးကြီးကိုရေထဲကနေဆွဲတင်ဖို့လူ15ယောက်တောင်အားစိုက်ခဲ့ရပါတယ်။ဘာလို့ဒီလောက်တောင်တွေးရခဲ့လဲဆိုတာ office တွေတကယ်နေထိုင်တဲ့နေရာကိုသိလိုက်ရင်နားလည်သွားပါလိမ့်မယ်။သူတို့ဟာရေအောက်မီတာ200ကနေ1000ကြားမှာရှိတဲ့ Twilight Zone လို့ခေါ်တဲ့မှောင်မိုက်နေတဲ့ရေနက်ပိုင်းမှာနေထိုင်ကြပါတယ်။နေရောင်ခြည်အနေငယ်သာရောက်ရှိပြီးတော့အပင်တွေအစာစုဖွဲ့ဖို့တောင်အလင်းရောင်မလုံလောက်တဲ့နေရာပါအောက်ကိုထပ်ဆင်းသွားရင်တော့လုံးဝအမောင်တိကျသွားပါပြီရေပြားကလည်းအကာအကွယ်မပါရင်လူတွေရဲ့ခန္ဓာကိုလုံးဝမခံနိုင်တဲ့အနေအထားမှာရှိပါတယ်နောက်ပြီးရေစီးကြောင်းဆိုလို့လုံးဝမရှိပဲငြိမ်သက်နေတဲ့နေရာဖြစ်လို့အဲ့ဒီမှာနေထိုင်တဲ့သတ္တဝါတွေဟာနှစ်သန်းပေါင်းများစွာကြာတဲ့အထိကြွက်သားတွေတန်ဆွမ်းလာအောင်ဖွံ့ဖြိုးဖို့မလိုအပ်ခဲ့ပါဘူးတကယ်ကိုစကလုံးရဲ့အဓိပ္ပာယ်အတိုင်းပဲoffice ဟာလုံးဝကိုငြိမ်သက်နေတဲ့ပတ်ဝန်းကျင်ကသတ္တဝါတစ်ကောင်ပဲဖြစ်ပါတယ်။ဒီရေရောက်အမောင်တူထဲမှာ office အရှင်တစ်ကောင်ကိုရှာတွေ့ဖို့ဆိုတာသမုဒ္ဒရာကိုစူးစမ်းလေ့လာတာထက်ကမ္ဘာပေါ်မှာအကြီးမားဆုံးအမောင်မိုက်ဆုံးနဲ့ဘာအမှတ်သားမှမရှိတဲ့နေရာကြီးထဲမှာသတ္တဝါတစ်ကောင်တွေကိုလိုက်ရှာနေရတာနဲ့ပိုတူနေပါတယ်။တဘာဝပညာရှင်တွေဒီငါးအသေးကောင်တွေကိုမလေ့လာနိုင်ခင်နှစ်ပေါင်းများစွာအရင်ကတည်းကသင်္ဘောသားတွေကတော့ပိုပြီးကြောက်စရာကောင်းတဲ့အရာတွေကိုမှတ်တမ်းတင်ခဲ့ကြပါတယ်။အရှိ56ပေရှိတဲ့သတ္တဝါကြီးတွေချွန်ထက်နေတဲ့သွားတွေနဲ့သင်္ဘောတွေကိုတိုက်ခိုက်မှုတွေစသဖြင့်ပေါ့ Aristotle နဲ့ Pliny the Elder တို့ရေးသားခဲ့တဲ့ပင်လယ်ဘလူးကြီးတွေအကြောင်းမှတ်တမ်းတွေဟာတကယ်တော့ office တွေကိုတွေ့ခဲ့တာပဲဖြစ်မယ်လို့အခုချိန်မှာကောက်ချက်ချနေကြပါပြီပုံမှန်သဏ္ဍာန်တွေကသမိုင်းထဲမှာမှတ်တမ်းတင်ထားတဲ့ပင်လယ်သတ္တဝါတွေရဲ့ဖော်ပြချက်အားလုံးဒီပါနဲ့ကိုက်နေလို့ပါ19ရာစုရောက်တော့သဘာဝပညာရှင်တွေကအသေးကောင်တွေကိုသိပ္ပံနည်းကျစတင်လေ့လာတဲ့အခါမှာတော့ချွန်ထက်နေတဲ့သွားတွေဆိုတာမရှိတော့ပါဘူးဘလူးကြီးတွေကနေရိုးရိုးငါးတစ်ကောင်ဖြစ်သွားခဲ့ပါတယ်။ဒါပေမဲ့အခြေခံကျတဲ့လျှို့ဝှက်ချက်တွေကတော့လုံးဝပျောက်ကွယ်မသွားခဲ့ပါဘူး။ဘာလို့လဲဆိုတော့ငါးသေးကောင်တွေကနေတကယ်အရေးကြီးတဲ့အချက်လက်တွေကိုမသိနိုင်လို့ပါ။သူတို့ဘယ်မှာဥဥသလဲအလင်းရောင်လုံးဝမရှိတဲ့နေရာမှာဘလို့လမ်းကြောင်းရှာသလဲဘာတွေစားသလဲဒါမှမဟုတ်တသန်းဘလောက်ရှိသလဲဆိုတာတွေကိုပေါ့။ဒီမေးခွန်းတွေဟာနှစ်ပေါင်း150တိုင်တိုင်အဖြေမရှိပဲကြံ့ရင်ခဲ့ပါတယ်။ဒါတွေကိုအဖြေရှာဖို့တခုတည်းသောနည်းလမ်းကတော့သူတို့နေထိုင်တဲ့ရေနက်ပိုင်းမှာအရှင်လက်လက်ရှာတွေ့ဖို့ပါဒါပေမဲ့အဲ့ဒီလိုရှာတွေ့ဖို့ဆိုတာပြောသလောက်တော့မလွယ်ပါဘူး2014ခုနှစ်ဆောင်းရာသီမှာတော့ဂျပန်နိုင်ငံတောင်ပိုင်းကမ်းခြေတွေမှာလာအနှဲငယ်အတွင်း office အကောင်ကြီးဒါဇင်နဲ့ချီပြီးလာတင်ခဲ့ပါတယ်တကောင်နှကောင်ဆိုရင်တော့အံ့ဩစရာကောင်းနေပြီဖြစ်တဲ့ကိစ္စကအခုတော့အကောင်ပကတိအနေထားနဲ့အရွယ်အစားအစုံအကောင်ဒါဇင်ကျော်တောင်ဖြစ်နေပါတယ်ဒီအခါမှာတော့သိပ္ပံပညာရှင်တွေဟာအရင်ကဘယ်သူမှမသုံးခဲ့ဘူးသေးတဲ့နည်းပညာတွေနဲ့လေ့လာနိုင်မှုအခွင့်အရေးရသွားပါတော့တယ်။ scan ဖတ်ကြည့်လိုက်တဲ့အခါမှာတော့မထင်မှတ်ထားတာတွေကိုတွေးလိုက်ရပါတယ်။ Giant Office တစ်ကောင်ရဲ့အုံနောက်ဟာတလက်မလောက်ပဲရှိပါတယ်။10မီတာလောက်အထိရှည်နိုင်တဲ့ငါးတစ်ကောင်အတွက်ဒီလိုအုံနောက်အရွယ်စားဟာကဘာပေါ်ကကြောရုပ်ရှိသတ္တဝါတွေအားလုံးထဲမှာခန္ဓာကိုယ်နဲ့အုံနောက်အချိုးစားအကွာဟာဆုံးအခြေအနေတစ်ခုပါ။ဒါပေမဲ့ဓာတ်မှန်တွေကနေပိုကြီးမားတဲ့ရှာဖွေတွေ့ရှိမှုတစ်ခုရခဲ့ပါတယ်။ဆယ်စုနှစ်ပေါင်းများစွာတခြားလုံးလေးလာခဲ့ဘူးသမျှဘယ် office အသေးကောင်မှာနှာခေါင်းပေါက်ဆိုတာကိုသိပ္ပံပညာရှင်တွေမတွေ့ခဲ့ဘူးပါဘူး။ဒါပေမဲ့ scan ဖတ်လိုက်တော့မှနှုတ်သီးရဲ့အရှိတ်ဘက်ဆွန်းလေးမှာပါးစပ်အတွင်းပိုင်းကိုမျက်နှာမူပြီးပွင့်နေတဲ့နှာခေါင်းပေါက်လေးကိုနောက်ဆုံးတော့ရှာတွေ့သွားပါပြီ။ဆိုလိုတာကအနံ့ခံနိုင်မှုအတွက် office ဟာမေယုကိုဟထားပြီးရှေ့ကိုမျက်နှာမူနေတဲ့နှာခေါင်းပေါက်တွေစီရေတွေဖြတ်စီသွားအောင်ရေကူးရပါတယ်။သူဟာရေထဲမှာအနံ့အပြင်းဆုံးနေရာတွေကိုခေါင်းလှည့်ပြီးအနံ့ခံနိုင်ပုံရပါတယ်။လမ်းပြအမှတ်သားလည်းမရှိအလင်းရောင်လည်းလုံးဝနေရှိတဲ့ကဘာကြီးထဲမှာတလက်မလောက်ပဲရှိတဲ့အုံနောက်လေးနဲ့ဒီလောက်လုံးနိုင်တာကတကယ်ကိုအမှတ်ခံပါ။ဒါပေမဲ့ဒါက2014တုန်းကတွေ့ခဲ့တဲ့ငါးသေးကောင်တွေဖြည့်ရှင်းမပေးနိုင်တဲ့မေးခွန်းတစ်ခုကိုထပ်ပေါ်လာစေပါတယ်။
Office တွေဟာရေထဲမှာမျောပါလာတဲ့ chemical signal တွေကိုအဲ့ဒီလောက်တောင်အာရုံခံနိုင်ဆိုရင်ရေနံပိုင်းကဓာတုဖွဲ့စည်းပုံတွေပြောင်းလဲသွားရင်ရောဘာဖြစ်မလဲသူတို့ကျင်သားမရသေးတဲ့တခုခုရေအောက်မှာပြောင်းလဲသွားရင်ရော2014မတိုင်ခင်2009နဲ့2010ဝန်းကျင်လောက်တုန်းကဂျပန်ကမ်းရိုးတန်းတွေမှာ Office အကောင်20လောက်တွေ့ရပါတယ်အဲ့ဒီနောက်2017မှာတော့ထိုဟုငလင်ကြီးလှုပ်ခဲ့ပါတယ်အဲ့ဒါဟာဂျပန်သမိုင်းမှာအပြင်းထန်ဆုံးငလင်ကြီးပါအဲ့ဒီကနေဖြစ်ပေါ်လာတဲ့ဆူနာမီကြောင့်လူပေါင်း18500လောက်ပျောက်ဆုံးပြီးတေဆုံးခဲ့ကြရပါတယ်။ဒါကြောင့်လူတွေကဒီငါးကြီးတွေနဲ့ငလင်ဆက်ဆက်မှုကိုပြန်တွေးလာကြတာပါ။ဒါပေမဲ့သိပ္ပံပညာရှင်တွေကတော့သတိထားပြီးသုံးသပ်ကြပါတယ်။တိုက်ဆိုင်မှုတိုင်းကအကြောင်းရင်းမဟုတ်ပါဘူး။ Office တွေရေပေါ်တက်လာတာဟာမြေကြီးလှုပ်တော့မှမလို့မဟုတ်ပဲသူတို့နေမကောင်းဖြစ်တာဒဏ်ရာရတာဒါမှမဟုတ်သင်္ကန်နီးဖြစ်နေတာတွေကြောင့်သာဖြစ်ပါတယ်။နောက်တော့2019ခုနှစ်မှာဂျပန်သုတေသီအဖွဲ့တစ်ဖွဲ့ကဒီအယူဆကိုတကယ်ပဲစမ်းသပ်ကြည့်ခဲ့ပါတယ်။သူတို့ကဆယ်စုနှစ်ချီကြာခဲ့တဲ့ငလင်မှတ်တမ်းတွေနဲ့ရေနံပိုင်းငါးတွေတွေ့ရှိရတဲ့မှတ်တမ်းရာချီကိုနှိုင်းယှဉ်ကြည့်ခဲ့ကြပါတယ်။အဲ့ဒီ data တွေအားလုံးထဲကနေမှသုံးသပ်ကြည့်တဲ့အခါငါးတွေ့ရှိပြီးရက်30အတွင်းအကွာအဝေးကီလိုမီတာ100အတွင်းမှာပြင်းထန်တဲ့ငလင်လှုပ်ခတ်ခဲ့တဲ့တိုက်ဆိုင်မှုကတစ်ချိန်ပဲရှိအောင်တွေ့လိုက်ရပါတယ်။ဒါကြောင့်ငလင်လာမဲ့တိတ်နမိတ်ဆိုတဲ့ဒဏ္ဍာရီဟာကိန်းဂဏန်းအချက်လက်တွေရှိမှတော့အသက်မဝင်တော့ပါဘူး။ဒါပေမဲ့2014ခုနှစ်ရဲ့ရှာဖွေတွေ့ရှိချက်တွေကတော့ဒီဇလန်ကိုပို့ပြီးစိတ်ဝင်စားစရာဖြစ်သွားစေပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့လေ့လာနေတာဟာ chemical signal တွေနဲ့လမ်းကြောင်းရှာနေတဲ့သတ္တဝါတစ်ကောင်အကြောင်းဖြစ်နေလို့ပါ။သူ့ပတ်ဝန်းကျင်ကရေထဲမှာဖြစ်ပေါ်လာတဲ့အပြောင်းလဲအသေးစားလေးတွေကိုတော့အာရုံခံနိုင်တဲ့နှာခေါင်းပေါက်တွေပိုင်ဆိုင်ထားတဲ့အကောင်မျိုးပေါ့။နောက်ပြီးသူနေထိုင်တာကလည်းကမ္ဘာပေါ်မှာငလင်လှုပ်ခတ်မှုအများဆုံးဒေသတွေတဲကတစ်ခုရဲ့အောက်ခြေမှာဖြစ်နေပြန်ပါတယ်။ဒီတော့မေကွန်းကနည်းနည်းလေးပြောင်းသွားပါတယ်။ငလင်ပြည့်ရွေကြောတွေရဲ့ဖိအားကြောင့်ရေထဲမှာလျှက်စစ်တန်လိုက်ဒါမှမဟုတ်ဓာတုပိုင်းဆိုင်ရာအနောက်ရှက်တွေဖြစ်ပေါ်လာနိုင်သလား။နောက်ပြီးရေထဲကသိငယ်တဲ့တင်ငယ်သားလေးတွေကိုအာယုံခံနိုင်တဲ့ဒီသတ္တဝါကြီးကရောဒီလိုပြောင်းလဲမှုတွေကိုကြိုသိနိုင်မလား။ကျွန်တော်တို့သေချာတော့မသိသေးပါဘူး။တပ်တွေထောက်ထားအများစုကတော့ရှေးအောင်ဒဏ္ဍာရီကိုစန့်ကျင်နေကြသေးပါ။ဒါပေမဲ့ဒဏ္ဍာရီကတော့လုံးဝပျောက်ကွယ်မသွားသေးပါဘူး။ဒီသတ္တဝါကြီးအကြောင်းကိုလေ့လာရတာတော့စိတ်ဝင်စားစရာမကောင်းတော့တာအမှန်ပါ2000ပြည့်နှစ်နွေရာသီတုန်းကပြင်သစ်နိုင်ငံ Nice မြို့ကမ်းလွန်မိုင်40အကွာမှာသမုဒ္ဒရာလေ့လာရေးဘူရီတစ်ခုကိုချထားခဲ့ပါတယ်။သူ့ရဲ့အလုပ်ကရိုးရှင်းပါတယ်။သမုဒ္ဒရာရဲ့အယောင်ကိုတိုင်းတာပြီးဂျိုရုတွေစီကိုဒေတာတွေပို့ပေးဖို့ပါ။အဲဒီဘူရီကိုရေရောက်ပေ8000ကျော်ရေမျက်နှာပြင်အောင်2မိုင်နီးပါးလောက်အနက်မှာကြောက်ချထားတာပါ။ဒါပေမဲ့သမုဒ္ဒရာကြီးကတော့ကျွန်တော်တို့ဘာရည်ရွယ်ချက်နဲ့လှုပ်ထားလဲဆိုတာကိုဂရုမစိုက်ပါဘူး။ဘူရီရဲ့ frame တွေတန်ကြိုးတွေနဲ့သူကျနေတဲ့အရေးတွေကအစသူ့ပတ်ဝန်းကျင်ကရေအခြေအနေကိုစတင်ပြောင်းလဲလာစေပါတယ်။မျက်နှာပြင်ကရေကြီးတွေပေါက်လာတယ်။ငါးငယ်လေးတွေရောက်လာတယ်။အဲ့ဒီနောက်မှာတော့ငါးကြီးတွေထပ်ရောက်လာပါတော့တယ်။မကြခင်မှာပဲဒီသိပ္ပံပစ္စည်းလေးဟာရေပေါ်မှာပေါ်လောမျောနေတဲ့သိငယ်တဲ့ဂီယာစနစ်လေးတစ်ခုဖြစ်လာပါတော့တယ်။နေဦးလာသည်ဆိုရင်အေယာမငမန်းပြူကြီးတွေတောင်အဲ့ဒီနာမှာဖြည်းဖြည်းချင်းလာဝဲနေတာကိုမြင်ရတတ်ပါတယ်။တခြားအကောင်တွေကြောင့်ရောက်လာတဲ့ဒူနာငါးတွေကိုလာရှာတာဖြစ်နိုင်ပါတယ်။လာစဉ်လာတိုင်းရင်ကုန်သမားတယောက်ဟာဘူရီရဲ့ optical sensor တွေကိုတန်ရှင်းလုပ်ဖို့ရေအောက်ကိုဆင်းရပါတယ်။အဲ့ဒီလိုတန်ရှင်းလုပ်တဲ့အခါ brush တွေပို့တိုက်တဲ့တုံခါမှုက cable ကနေတဆင့်ရေအောက်ကိုဆင်းသွားပါတယ်။ရေထဲမှာအတန်သွားနှုန်းကလေထဲမှာသွားတဲ့နှုန်းနဲ့မတူပါဘူး။နှစ်စဉ်ဖြစ်ပေါ်လေးရှိတဲ့ plankton တွေပေါက်ဖွားတဲ့အချိန်မှာတော့တုံခါမှုတွေကြောင့်ဆွဲဆောင်ခံလာရပုံရတဲ့ off-fish အရှင်တကောင်ဟာအမောင်တူတွေကနေအပေါ်ကိုတက်လာခဲ့ပါတယ်။ဒါဟာမှတ်တမ်းတင်ထားတဲ့သမိုင်းတစ်လျှောက်မှာလူသားတစ်ယောက်ကOffice အရှင်တကောင်ကိုရေထဲမှာပထမဆုံးချိန်တွေ့ဆုံခဲ့တာပါ။အဲ့ဒီနောက်ပိုင်းအဲ့ဒီနေရာမှာရေငုပ်တဲ့အချိန်ပေါင်း120ကျော်လောက်ခဲ့ပေမဲ့သူကတော့နောက်ထပ်2ချိန်လောက်ပဲပေါ်လာခဲ့ပါတော့တယ်။ရေနံပိုင်းသတ္တဝါတွေကိုလေ့လာရတာဘာလို့ခက်ခဲလဲဆိုတဲ့အခြေခံပြဿနာကတော့ရေငုပ်သမားတွေဟာအသက်ရှူတိုင်းလေတွေအပြင်ကိုအဆက်မပြတ်မှုတ်ထုတ်နေရလို့ပါ။သူတို့ရဲ့စင်ငယ်ဖြစ်စဉ်သမိုင်းတစ်လျှောက်လုံးမှာလေပူပေါင်းဆိုတာကိုတခါမှမမြင်မှုခဲ့တဲ့အကောင်တွေအတွက်တော့ဒီလိုအတန်နဲ့အနောက်ရှက်လေးတွေကတင်သင်ဘာမှမလေးလာနိုင်ခင်မှာသူတို့ကိုအမောင်တူတဲ့ပြန်ပြေးသွားအောင်လုပ်ဖို့လုံလောက်နေလို့ပါပဲပြဿနာရဲ့အဖြေကတော့ rebreather လို့ခေါ်တဲ့ရင်ငုံကိရိယာပါသူကရေထဲကိုလေပူပေါင်းတွေလုံးဝမထွက်စေတဲ့အပိတ်စနစ်မျိုးပါဒီကိရိယာကိုသုံးပြီးတော့ plankton တွေပေါက်ဖွားလို့ရေရောက်သတ္တဝါတွေရဲ့အများဆုံးသွားလာလှုပ်ရှားတတ်တဲ့ຫນွေဦးရာသီမှာအချိန်ကရေငုံလိုက်တဲ့အခါမှာတော့ off-fish အရှင်တကောင်ကိုတေချာလေးလာနိုင်တော့တဲ့အထိအချိန်ကြာကြီးတွေးခွင့်ရခဲ့တာပါဒီငါးကြီးကအရှင်9မိနစ်နီးပါးရှိပြီးမြေထဲပင်လယ်မှာအရှင်လက်တွေ့ဘူးသမျှထဲမှာအကြီးဆုံးပါပဲချက်ချင်းသတိထားမိလိုက်တာကတော့သူ့ရဲ့အမခန်းထိန်းချုပ်နိုင်စွမ်းပါ
office ကရေထဲမှာဒီတိုင်းမျောနေတာမဟုတ်ပါဘူးသူ့ရဲ့ခန္ဓာကိုယ်အရှိတစ်လျှောက်လုံးနီးပါးပါနေတဲ့ကြော်စူးတောင်ရှည်ကြီးကိုသုံးပြီးရှေ့နောက်အပေါ်အောက်သူသွားကျင်တဲ့ဘက်ကိုကူးခတ်နေတာပါဒေါင်လိုက်အနေထားနဲ့နေပါတယ်သူ့ရဲ့စူးတောင်လေးကပဲဖဲကျိုးရှည်ကြီးတစ်ခုလိုလှုပ်ရှားနေပြီးအမောင်တူထဲမှာလှိုင်းလေးတွေဖြစ်ပေါ်နေစေတာပါပင်လယ်ထဲကတခြားဘယ်ကောင်နဲ့မှမတူတဲ့ပုံစံမျိုးနဲ့သူ့အနေအထားကိုသူထိန်းချုပ်နိုင်ပါတယ်အချိန်ကြာကြီးတုန်းကတော့လူတွေက office တွေဟာ Twilight Zone နဲ့ Midnight Zone လို့ခေါ်တဲ့အလင်းရောင်မရှိတဲ့ရေနံပိုင်းတွေမှာပဲနေရလို့ထင်ခဲ့ကြတာပါဒါပေမဲ့ Gulf of Mexico မှာရိုက်ကူးခဲ့တဲ့ရေအောက်ဆက်ရုပ်မှတ်တမ်းတွေအရ Regulagus Glassney လို့ခေါ်တဲ့ Giant Office တွေကိုရေအနက်39မီတာလောက်တိမ်တဲ့နေရာကနေ493မီတာလောက်နှက်တဲ့နေရာအထိအရှင်လက်တွေ့ခဲ့ရပါတယ်ဒါဟာတကယ့်ကိုအရေးပါတဲ့အချက်ပါဘာလို့လဲဆိုတော့ office တကောင်ကိုသူ့ရဲ့သဘာဝပတ်ဝန်းကျင်မှာအရှင်လက်ရေကူးနေပြီးပုံမှန်အတိုင်းတွာလာနေတာကိုပထမဆုံးအချိန်မှတ်တမ်းနိုင်ခဲ့လို့ပါဒါကြောင့်အရင်ကရေရောက်သတ်မှတ်ထားတဲ့အလွှာတစ်ခုထဲမှာပဲနေမယ်လို့ထင်ခဲ့ရတဲ့ဒီတော်ဝါကြီးဟာသိပ္ပံပညာရှင်တွေထင်တာအထက်အများကြီးပိုကျယ်ပြန့်တဲ့ဒေါင်လိုက်ရေအနက်တွေမှာတွာလာလှုပ်ရှားနေတယ်ဆိုတာသိလိုက်ရပါတယ်ဘူရီနာမှာ office နဲ့စုံတွေ့ရရတော့ကသိပ္ပံပညာရှင်တွေဟာဒီငါးကြီးရဲ့နမူနာကိုယူနိုင်လောက်တဲ့အထိအနီးကပ်လေ့လာခွင့်ရခဲ့ပါတယ်သူတို့ကငါးကိုမနာခြင်းစီပဲအရေပြားပေါ်ကအကြည့်ချွဲလေးတွေကိုညင်ညင်သာသာယူနိုင်ခဲ့ပါတယ်ဒါဟာကန်းတင်လာတဲ့အသေးကောင်တွေစစ်စိမ်ထားတဲ့နမူနာတွေစီကမဟုတ်ပဲအရှင်လက်စီကနေပထမဆုံးရလိုက်တဲ့မျိုးရိုးဗီဇနမူနာပါသူ့ရဲ့အရေပြားကလည်းတော်တော်လေးကိုထူးဆန်းပါတယ်အထီးတွေ့ကိုလုံးဝမခံစားရသလိုပါပဲချောမွေ့နေပြီးကြေးခွန်လည်းမပါပါဘူးခန္ဓာကိုယ်အနှံ့မှာမညီမညာထွက်နေတဲ့အဖုသေးသေးလေးတွေပဲရှိပြီးအမိပိုင်းကိုရောက်လာလေအဲ့ဒီအဖုလေးတွေကပိုပြီးတိတာလေးပါငါးကြီးကတော့သူ့နေရာမှာပဲသူငြိမ်နေပြီးဘာမှအနှောက်အယှက်ဖြစ်ပုံမရပါဘူးဒါပေမဲ့အဲ့ဒီအကြည့်ချွဲလေးတွေကနေတိလိုက်ရတဲ့အဖြေကပိုပြီးတော့တောင်အံ့ဩစရာကောင်းနေပါတယ် office နမူနာတွေကြားကမျိုးရိုးဗီဇကွာဟာချက်ဟာ10%လောက်ထိရှိနေပါတယ်မျိုးစိတ်တစ်ခုတည်းကနေဆင်းသက်လာတယ်လို့ယူဆရတဲ့သတ္တဝါတွေအတွက်ဒီလောက်ကွာဟာချက်ဆိုတာတော်တော်လေးကြီးမားပါတယ် Regulagus Glassney တွေဟာမြေထဲပင်လယ်အပါအဝင်ကမ္ဘာတစ်ဝန်းကအပူချိန်အသင့်တင်ရှိတဲ့တမပိုင်းရေပြင်တွေမှာအများဆုံးနေထိုင်ကြပါတယ် Regulagus Raceleri ကတော့ Pacific သမုဒ္ဒရာရဲ့ရေနွေးပိုင်းတွေအထူးသဖြင့်ဂျပန်၊ကိုရီးယားနဲ့တရုတ်နိုင်ငံဝန်းကျင်တွေမှာအများဆုံးတွေ့ရပါတယ်သူတို့ရဲ့နေထိုင်ရာနေမြေတွေဟာတိကျစီဖြစ်နေပြီးတောင်အာဖရိကတောင်ပိုင်းကမ်းလွန်လောက်မှာပဲသူတို့နေမြေချင်းထပ်နေတာကိုအတည်ပြုနိုင်ခဲ့ပါတယ်ရုပ်ပိုင်းဆိုင်ရာအရာကြည့်ရင်လည်းသူတို့နှစ်မျိုးလုံးကလုံးဝနေပါတူပဲအဓိကကွာခြားချက်ကတသေးလေးပါ Regulagus Glassney မှာ Regulagus Raceleri ထက်ခေါင်းပေါ်ကအမောက်ဆူးတောင်၄ချောင်းကနေ9ချောင်းလောက်အထိပူပါနေတာလေးပါပဲဒါကရန်ကိုသေးလုံးနဲ့ပြချက်လေးဖြစ်လို့ရုပ်ပိုင်းဆိုင်ရာကိုကြည့်ုံနဲ့တင်မျိုးစိတ်ကွဲပြားမှုကိုရှင်းရှင်းလင်းလင်းမသိနိုင်ပါဘူးနောက်ပြီးတော့သူတို့ရဲ့ကြက်စားရနေမြေကိုအခုချိန်ထိအသစ်ပြန်သတ်မှတ်နေရသေးပါ2021ခုနှစ်တုန်းကဆိုရင်သီရိလင်္ကာနိုင်ငံအနောက်ဘက်ကမ်းလွန်မှာစီးပွားဖြစ်တူနာ9ဖန်းလေတစီကနေ Regulagus Raceleri လို့ခေါ်တဲ့ office တစ်ကောင်ကိုဖမ်းမိခဲ့ပါတယ်ဒါဟာအရင်ကဘယ်သူမှမှတ်တမ်းမတင်မှုသေးတဲ့အပူပိုင်းအိန္ဒိယသမုဒ္ဒရာထဲမှာဒီမျိုးစိတ်ကိုပထမဆုံးတည်ပြုနိုင်ခဲ့တဲ့မှတ်တမ်းပါပင်လယ်မွေးနဂါးတိုင်ယာရီတွေပေါ်ပေါက်လာဖို့အထောက်အကူဖြစ်ခဲ့တဲ့စာအုပ်တွေနဲ့မှတ်တမ်းရုပ်ရှင်တွေမှာအခုထိပါတတ်တဲ့18မီတာရှိတဲ့ office ကြီးတွေအကြောင်းဟောင်းနှွှဲနေတဲ့မှတ်တမ်းတွေဟာတကယ်တော့ယုံကြည်ရလောက်တဲ့အခြေအနေတွေလုံးဝမရှိပါဘူးတေချာတိုင်းတာထားသမျှထဲမှာအရှိဆုံးအကောင်တွေဟာ10မီတာဝန်းကျင်လောက်ပဲရှိပါတယ်အဲ့လိုပိုကြီးတဲ့ကိန်းဂဏန်းတွေထွက်လာတာကတင်မောသားတွေပင်လယ်ထဲမှာမှန်ပြီးပြောခဲ့တာတွေအရှိကိုပိုတိတာစေတဲ့တောင်းတွေကနေရိုက်ထားတဲ့ဓာတ်ပုံတွေနောက်ပြီးကုန်းဘက်ပေါ်မှာငါးအသေးကောင်တွေကိုဆွဲဆန့်ပြီးတင်ထားလို့ပန်းတန်ပြောင်းလဲသွားတာတွေကြောင့်ဖြစ်ဖို့များပါတယ်ဘူရီနာမှာညဘက်ရင်ငုတ်တဲ့တစ်ချိန်မှာတော့သူ့တေတီတွေကသူတို့ပုံမှန်သုံးနေကြမီးရောင်တွေအစားခရမ်းလွန်ရောင်ကြီးမီးလုံးတွေကိုပြောင်းသုံးကြည့်ခဲ့ကြပါတယ်ခရမ်းလွန်ရောင်ကြီးအောက်မှာတော့အရင်ကမသိခဲ့ရတဲ့အလင်းထွက်နိုင်တဲ့အင်္ဂါနှစ်ခု office ရဲ့ခေါင်းပေါ်မှာလင်းလာတာကိုတွေ့လိုက်ရပါတယ်တစ်ခုကနှစ်ဖူးပေါ်မှာနောက်တစ်ခုကမေးစေးအောက်မှာပါသိပ္ပံပညာရှင်တွေကဒါဟာရည်ရွယ်ချက်နှစ်ခုအတွက်လို့ထင်ကြပါတယ်သားကောင်တွေကိုပဇနာရအောင်ဆွဲဆောင်ဖို့နဲ့အလင်းရောင်လုံးဝမရှိတဲ့ကဘာကြီးထဲမှာတခြား office တွေသူတို့ကိုမြင်နိုင်အောင်လို့ပါကြေးမုံလိုမျိုးငွေရောင်အရေပြားကလည်းစင်တူပင်မဲ့နည်းနည်းတော့ကွဲပြားတဲ့အလုပ်တစ်ခုကိုလုပ်ပေးပါသေးတယ်Mesopelagic zone မှာ office ရဲ့အဓိကအစားအစာဖြစ်တဲ့ krill လို့ခေါ်တဲ့ပစွန်စိတ်လေးတွေဟာသူတို့ကိုယ်တိုင်အလင်းရောင်ထုတ်လွှတ်နိုင်ကြပါတယ်လက်ရှိယူဆချက်ကတော့ office ရဲ့ရောင်ပြန်ဟပ်နေတဲ့ခန္ဓာကိုယ်ဟာအဲ့ဒီ krill လေးတွေစီကအလင်းရောင်ကိုရောင်ပြန်ဟပ်ပေးလိုက်တာပါဒါကြောင့်သူ့ကိုအစာဖြစ်မဲ့အကောင်တွေရောအောက်ဘက်ကနေချောင်းနေမဲ့တားရဲတွေကပါမမြင်နိုင်တော့ပါဘူး
သူကိုယ်တိုင်အလင်းမထုတ်နိုင်တော့သူ့ပတ်ဝန်းကျင်အလင်းကိုငှားသုံးလိုက်တဲ့သဘောပေါ့ဒါကနောက်ထပ်မိကုန်းတစ်ခုကိုပေါ်လာစေပါတယ်ဘာအမှတ်သားမှမရှိတဲ့မီတာရာချီကျယ်ဝန်းတဲ့အမောင်တူကြီးထဲမှာဒီကောင်တွေတစ်ကောင်နဲ့တစ်ကောင်ဘလို့ရှာတွေ့ကြသလဲဘူကြီးတစ်ခုတည်းစီကို office နှစ်ကောင်တစ်ပြိုင်နဲ့ရောက်လာကြတော့ကသူတို့ဟာတင်ငေသားတစ်ခုတည်းကိုတုံ့ပြန်ပြီးရောက်လာသလိုပါပဲအဲ့ဒီအတွက်ဖြစ်နိုင်ဆုံးရှင်းလင်းချက်ကတော့ pheromones လို့ခေါ်တဲ့ဓာတုဟော်မုန်းတွေကြောင့်ပါရေစီးကြောင်းတွေကိုဓာတုတင်ငေသားတွေလွတ်ထုတ်လိုက်ပြီးအဝေးကြီးကိုပြန့်လွင့်သွားစေကတခြား office တွေကပဲအဲ့ဒါကိုအာရုံခံနိုင်တာပါသူတို့အချင်းချင်းနီးကပ်သွားပြီဆိုရင်တော့နောက်ထပ်စနစ်တစ်ခုကအလုပ်လုပ်ပါပြီ office တွေဟာငြိမ်သက်သွားပြီးသူတို့ရဲ့ခန္ဓာကိုယ်ကိုအကျယ်ဆုံးဖြန့်ချလိုက်ပါတယ်ဝေယောင်ခန္ဓာကိုယ်ကနေအလင်းပြန်နိုင်အားကိုအမြင့်ဆုံးတင်လိုက်ပြီးအမောင်တို့ထဲမှာမှန်ချက်ကြီးတစ်ခုလိုဖြစ်သွားအောင်လုပ်လိုက်တာပါအရင်တုန်းကအလားသက်လို့ထင်ခဲ့ကြတဲ့အနီရောင်ကြောဆူးတောင်တွေနဲ့ဝမ်းပိုက်ဆူးတောင်တွေဟာအတန်နဲ့အမြင်အာရုံလုံးဝအသုံးမဝင်တဲ့ကဘာကြီးထဲမှာအချင်းချင်းဆက်သွဲတဲ့တင်ငေသားပြကရိယာတွေဆိုတာအခုတော့ရှင်းသွားပါပြီအဲ့ဒီအချိန်ထိရေငုံသမားတွေတွေ့ခဲ့သမျှ office တိုင်းမှာထူးဆန်းတဲ့ဒဏ်ရာတစ်ခုတူးညီစွာရှိနေပါတယ်အမီပိုင်းတွေပြက်နေတာဘေးဘက်မှာအမာရွက်တွေရှိနေတာနောက်ပြီးခန္ဓာကိုယ်ကြီးကရုတ်တရက်ဒုံးတိကြီးပြက်ထွက်သွားတဲ့ပုံစံမျိုးတွေပါအလွယ်ဆုံးတွေးကြည့်ရင်တော့တာရဲတွေကြိုက်ခံရလို့ဆိုပြီးထင်စရာပါအေယာမငမန်းဖြူကြီးတွေကိုဘူရီနားမှာတွေ့ရတတ်တော့အကောင်ကြီးကြီးတစ်ကောင်ကသူတို့ကိုတိုက်ခိုက်လိုက်တယ်လို့တွေးရတာလွယ်ပါတယ်ဒါပေမဲ့အဲ့ဒီအတွက်ထောက်ထားကသိပ်မခိုင်လုံပါဘူးဒီလောက်ကြီးတဲ့အကောင်မျိုးကိုစားမဲ့တာရဲဆိုတာသိပ်မရှိသလိုငမန်းတိုက်ခိုက်ခံရတဲ့မှတ်တမ်းဆိုတာလည်းတစ်ခါမှမရှိခဲ့ပါဘူးအတီးပြူနိုင်တဲ့တခုတည်းသောမှတ်တမ်းကတော့ pilot way လို့ခေါ်တဲ့ဝေလာငါးတွေနဲ့ပတ်သက်နေတာလေးပဲရှိပါတယ်ဒါကြောင့်မလို့အမီးတွေပြတ်နေတာဟာတိုက်ခိုက်ခံရလို့မဟုတ်ပါဘူး office တွေဟာသူ့ဟာသူဖြတ်ပစ်လိုက်တာပါဒါကို serial autotomy လို့ခေါ်ပါတယ်အိမ်မြောင်တွေအန်ရကြုံရင်အမီးဖြတ်ပြေးသလိုမျိုးပေါ့ဒါပေမဲ့ office လုပ်တဲ့ပုံစံကနည်းနည်းကွဲပြားပါတယ်သူကခန္ဓာကိုယ်ရဲ့3ပုံ2ပုံအောက်ပိုင်းလောက်ကနေသူ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုကိုယ်တိုင်အကြိမ်ကြိမ်ဖြတ်ချနိုင်ပါတယ်ဒီလိုလုပ်တာထွက်ပြေးဖို့အတွက်မဟုတ်ပဲစွမ်းရင်ချွေတာဖို့လုပ်တာပါခန္ဓာကိုယ်အရှိကိုရှော့ချလိုက်ခြင်းအပြင်အသက်ရှင်ရပ်တည်ဖို့လိုအပ်တဲ့စွမ်းရင်ကိုရှော့ချလိုက်ပြီးအရေးကြီးဆုံးကိုရင်းအင်္ဂါတွေအတွက်စွမ်းရင်ချန်ထားလိုက်တာပါဇီဝကမ္မဖြစ်စဉ်တွေအတွက်သူ့ခန္ဓာကိုယ်အစိတ်ပိုင်းကိုသူကိုယ်တိုင်အချင်းချင်းဖြတ်ထုတ်တတ်တဲ့တခုတည်းသောငါးဖြစ်နိုင်ပါတယ်ဒါဟာအသက်ဖြစ်လာတဲ့အချင်းစရိုက်မဟုတ်ပါဘူးလွန်ခဲ့တဲ့နှစ်သန်းပေါင်း2.2သန်းလောက်ကရှိခဲ့တဲ့တခုတည်းသော office ရုပ်ကျွင်းမှာဆိုရင်လည်းခန္ဓာကိုယ်အနောက်ပိုင်းဟာအခုလိုမျိုးပဲပြတ်ထွက်နေတဲ့ပုံစံကိုတွေ့ရပါတယ်။ဒါပေမဲ့အဲ့ဒီရုပ်ကျွင်းက office တွေဘာစားသလဲဆိုတာကိုတော့သိပ္ပံပညာရှင်တွေကိုမပြောပြနိုင်ပါဘူး။စူးတော်ငါတစ်ရှူးတွေကိုခွဲခြမ်းစိတ်ဖြာကြည့်လိုက်တော့မှအဖြေထွက်လာပါတယ်။အဖြေကတော့ cray လို့ခေါ်တဲ့ပစွန်စိတ်လေးတွေပါ။အတိအကျပြောရရင် mesopelagic zone မှာရှိတဲ့အလင်းထွက်နိုင်တဲ့ cray လေးတွေပါ။အဲ့ဒီ cray တွေရဲ့ဓာတုဖွဲ့စည်းပုံဟာ office ရဲ့အသားတွေထဲမှာတွေ့ရပြီးသူ့ရဲ့စူးတောင်တွေနဲ့ဥတွေကအနီရောင်ဖြစ်နေတာဟာအဲ့ဒီ cray တွေစီကရတဲ့အယောင်ကြောင့်ပဲဖြစ်ပါတယ်။ဒါဟာ cray တွေသွားလာလှုပ်ရှားတဲ့ပုံစံနဲ့လည်းကိုက်ညီနေပါတယ်။ညတိုင်း cray တွေဟာအစာစားဖို့ရေမျက်နှာပြင်ပေါ်စီကိုတက်လာကြပြီးမနက်မလင်းခင်မှာရေနံပိုင်းကိုပြန်ဆင်းသွားကြပါတယ်။ office တွေကလည်းအဲ့ဒီသွားရလမ်းကြောင်းအတိုင်းလိုက်သွားပြီး cray အုပ်ကြီးတွေကြားထဲကိုပါဇက်ဟပြီးမျောပါသွားပုံရပါတယ်။အဲ့ဒီအချိန်တွေမှာသူတို့ဟာအစာစစ်ထုတ်စားသုံးတဲ့ filter feeder တွေလိုအလုပ်လုပ်ပြီးတားကောင်ငယ်လေးတွေနဲ့မျောပါနေတဲ့အရာတွေကိုမြူချလိုက်တာပါနောက်ထပ်တဲလွန်စာတစ်ခုကတော့ကပ်ပါးကောင်တွေစီကနေရခဲ့တာပါကန်းတင်လာတဲ့ office ရဲ့ခန္ဓာကိုယ်ထဲမှာ cray တွေနဲ့ဆက်ဆက်နေတဲ့တန်ကောင်တွေကိုတွေ့ခဲ့ရပြီးနောက်ပိုင်းမှာအဲ့ဒီကပ်ပါးကောင်ရဲ့အရွယ်ရောက်ပြီးသားအကောင်တွေကို spanway တွေရဲ့ခန္ဓာကိုယ်တွေထဲမှာတွေ့ခဲ့ရပါတယ်ဒါကြောင့်မလို့ office ဟာရေနံပိုင်းအစာဆက်တန်းမှာ cray တွေနဲ့ဝေလာငါးတွေရဲ့ကြားမှာရှိနေပါတယ်သမုဒ္ဒရာတွေကအသေးငယ်ဆုံးသတ္တဝါတွေနဲ့အကြီးမားဆုံးသတ္တဝါတွေအကြား mesopelagic zone ကနေဆက်ဆက်ပေးထားတဲ့ကွင်းဆက်တစ်ခုပါ2019ခုနှစ် January လမှာတော့ Okinawa ကမ်းလွန်ကစီးပွားဖြစ်ငါးဖမ်းပိုက်တစ်ခုထဲမှာ office အရှင်နှကောင်ဖမ်းမိခဲ့ပါတယ်ရေအနက်40မီတာလောက်ပဲရှိပေမဲ့တစ်ကောင်ကတော့သေနေပါပြီနောက်တစ်ကောင်ကတော့အသက်ရှင်နေပေမဲ့ဖမ်းမိတော့ကအမိပြတ်သွားခဲ့ပါတယ်အဲ့ဒီငါးတွေမသေသွားခင်မှာပဲသူ့သေသည်တွေကဖမ်းမြုံတရေအောင်ခြင်းကိုလှုပ်ဆောင်နိုင်ခဲ့ပါတယ်ဒါဟာ office တွေမျိုးပွားခြင်းနဲ့ပတ်သက်ပြီးပထမဆုံးနဲ့ယုံကြည်ရဆုံးမှတ်တမ်းတစ်ခုဖြစ်လာခဲ့ပါတယ်။အဲ့မှတ်တမ်းကနေဥတွေအကြောင်းသိလိုက်ရတဲ့အချက်တွေကလည်းတခြားအရာတွေလိုပဲထူးဆန်းနေပြန်ပါတယ်။ office ရဲ့ဥတွေဟာရေပေါ်မှာဘောလုံးပေါ်နိုင်ပြီးတောက်ပတဲ့အနီရောင်ရှိပါတယ်။အချင်း6မီလီမီတာလောက်ရှိပြီးသူတို့မိဘတွေရဲ့ဆောင်းရှောက်မှုလုံးဝမပါပဲသမုဒ္ဒရာတွေက plankton တွေကြားထဲမှာမျောပါဖို့လွတ်ချလိုက်တာပါ။အရွယ်ရောက်ပြီးသားငါးကြီးကတော့အမောင်တွေထဲပြန်ပျောက်သွားပြီးဥ
ဥလေးတွေကတော့ရေစီးချောင်းထဲမှာကြံရင်းခဲ့ပါတယ်။ဥပေါင်း400လောက်ကိုတရေအောင်လုပ်ပြီးရေကန်တစ်ခုတည်းကိုထည့်ထားခဲ့ပါတယ်။ပြောရရင်ပွင့်လင်းသမုဒ္ဒရာတွေက9ဦးအများစုဟာ1ရက်ကနေ3ရက်အတွင်းအကောင်ပေါက်တတ်ကြပါတယ်။ဒါပေမဲ့ Office ဥတွေကတော့အကောင်ပေါက်ဖို့18ရက်တောင်အချိန်ယူခဲ့ရပါတယ်။အကောင်ပေါက်ပြီးတာနဲ့သားပေါက်လေးတွေချက်ချင်းလုပ်တဲ့အပြုတ်မှုကလုံးဝနားလဲနိုင်စရာမရှိပါဘူး။ရွေရောက်ပြီးသား Office တွေကသူတို့ရဲ့ကြောစုတောင်တွေကိုတုံးပြီးခေါင်းဟုံမော့ကဒေါင်းလိုက်ရေကူးကြပါတယ်။သားပေါက်လေးတွေကတော့အောက်ဘက်ကိုခေါင်းဆိုင်ပြီးရင်ဘတ်ဆူးတောင်တွေကိုတုံးပြီးရေကူးကြပါတယ်။နောက်ပြီးသူတို့မှာကုခန္ဓာထက်နှစ်ဆပိုရှည်တဲ့ကြောစုတောင်အမြင့်တန်းကြီးတစ်ခုပါရှိနေပြီးတော့အဲ့ဒါကဘာအတွက်လဲဆိုတာကိုတော့ဘယ်သူမှမသိကြပါဘူး။ပြီးတော့အလုပ်ကောင်းကောင်းလုပ်တဲ့ဗဇက်တွေပါနေလျက်နဲ့သားပေါက်လေးတွေဟာဘာအစာမှမစားကြပါဘူး။ Rotifers လို့ခေါ်တဲ့အနုကြည့်ရင်းနေတော်ဝါလေးတွေ brine shrimp လို့ခေါ်တဲ့ရေငံပစွန်လေးတွေ fatty acid ဖြစ်ဆွတ်ထားတဲ့အစာတွေဘာကြွေးကြွေးအဆင်မပြေပါဘူး။စောင့်ကြည့်နေတဲ့အချိန်တစ်လျှောက်လုံးမှာသူတို့ပါဇက်ကို6ချိန်ပဲဟားခဲ့ပါတယ်။အကောင်ပေါက်ပြီး4ရက်အကြာမှာတော့အားလုံးသိဆုံးသွားခဲ့ပါတယ်။ဒါဆို Office သားပေါက်လေးတွေတကယ်တဘာဝမှာဘာတွေစားကြသလဲ။အဲ့ဒါကိုကျွန်တော်တို့အခုထိတော့မသိသေးပါဘူး။ရေကန်တွေကအခြေအနေတစ်ခုခုကသိပ္ပံပညာရှင်တွေမသိနိုင်တဲ့မောင်ရင်းမှုတစ်ခုရှိနေတာလည်းဖြစ်နိုင်ပါတယ်။ဒါမှမဟုတ်သားပေါက်လေးတွေဟာပွင့်လင်းသမုဒ္ဒရာတွေကအသီးသန့်အရာတစ်ခုခုကိုစားသုံးတာဖြစ်လို့ဖန်ဆီးထားချိန်မှာကျွေးတဲ့ဘဲအစာနဲ့မှအဆင်မပြေတာလည်းဖြစ်နိုင်ပါတယ်။ဘလို့ပဲဖြစ်ဖြစ်ဒီမေခွန်းအတွက်တော့အဖြစ်မသေးပါဘူး။ဒါဟာအဖြစ်မရှိသေးတဲ့တစ်ခုတည်းသောမေခွန်းတော့မဟုတ်ပါဘူး။သူတို့ဘဲရာသီမှာဥဥတလဲဆိုတာနဲ့သူတို့ရဲ့အများဆုံးသက်တမ်းကိုလည်းမသိပါဘူး။သူတို့ကြက်စားရနေမျိုးကိုအခုချိန်ထိအသက်ပြန်ရေးဆွဲနေရသေးပါ။သူတို့ဆက်သွယ်တဲ့စနစ်ကလည်း theory အဆင့်မှာပဲရှိပါသေးတယ်။ကိုယ်ခန္ဓာကိုယ်ကိုဖျက်တောက်ပစ်တဲ့အပြုတ်မှုကိုတော့မြင်တွေ့ခဲ့ရတဲ့မှတ်တမ်းအနည်းငယ်နဲ့လွန်ခဲ့တဲ့နှစ်သန်းပေါင်း2.2သန်းကရုပ်ကြွင်းတစ်ခုကပဲသိထားရတာပါ။ဒါတွေဟာ Office တွေနဲ့ပတ်သက်လာရင်အကြီးမားဆုံးပြဿနာပါ။လူတွေစီကိုရောက်လာတဲ့ Office မှတ်တမ်းတွေအားလုံးဒီပါဟာမတော်တဆကနေပဲရခဲ့တာကြီးပါပဲ။ကန်းတင်လာတာပိုက်ထဲညှိလာတာဒါမှမဟုတ်သူတို့မနေသင့်တဲ့ရေမျက်နှာပြင်ပေါ်ရောက်လာတာတွေစီကနေပဲရခဲ့တာပါ။ကျွန်တော်တို့ကိုယ်တိုင်သူတို့နေတဲ့ကဘာကြီးတွေကိုသွားပြီးကိုနီကိုဟန်နဲ့သွားရှာတွေးခဲ့တာလုံးဝနေပါမရှိပါဘူး။အကယ်၍ဒီလောက်ကြီးမှဒီလောက်ထင်ရှားပြီးမှားစရာအကြောင်းလုံးဝမရှိတဲ့ငါးတကောင်တောင်ဒီလောက်အချိန်ကြာကြီးလူတွေမသိပဲရှိနေနိုင်နေဆိုရင်တကယ့်မေကုန်းက Office အကြောင်းတည်းမဟုတ်တော့ပါဘူး။တခါမှရေပေါ်မရောက်လာဘူးတဲ့ကမ်းမတင်ဘူးတဲ့နောက်ပြီးကျွန်တော်တို့သတိမထားမိတော့အောင်အလင်းထဲကိုတခါမှရောက်မလာဘူးတဲ့ရေရောက်ကတခြားအရာတွေအားလုံးနဲ့ပါသက်ဆိုင်သွားပါပြီ။ရေနံပိုင်းသမုဒ္ဒရာကြီးအားကဘာပေါ်မှာအကြီးဆုံးခေယစနစ်နေထိုင်ရပါ။သူဟာကျွန်တော်တို့ရဲ့ရာသီဥတုကိုထိန်းချောင်းပေးတယ်မိုးလေဝသကိုပုံဖော်ပေးတယ်နောက်ပြီးကဘာပေါ်မှာအကြီးမားဆုံးရွှေ့ပြောင်းသွားလာမှုကြီးလည်းအဲ့ဒီမှာရှိနေပါတယ်ညစဉ်ညတိုင်းရေအောက်မှာအပေါ်အောင်ရွှေ့ပြောင်းသွားလာနေတဲ့သက်ရှိတူးတဲ့ပမာဏဟာအာဖရိကတိုက်က Great Migration ကြီးတစ်ခုထပ်တောင်ပိုများပါသေးတယ်ဒါတော့မှကျွန်တော်တို့ဟာဒီသမုဒ္ဒရာကြီးကိုလာရဲ့မျက်နှာပြင်ထပ်တောင်စူးစမ်းလေ့လာမှုပိုနေနေပါသေးတယ်အဲ့ဒီအောက်မှာဘာတွေပဲရှိရှိသူတို့ကကျွန်တော်တို့လာရှာမှာကိုစောင့်နေကြတာမဟုတ်ပါဘူးသူတို့ကတော့လွန်ခဲ့တဲ့နှစ်သန်းပေါင်းများစွာကလေးကနေလာခဲ့တဲ့အတိုင်းအမောင်တူထဲမှာသူတို့တဘာဝကိုဆက်ပြီးဖျက်ဆီးနေကြအောင်မှာပဲဖြစ်ပါတယ်ဒီနေ့အတွက်တော့ဒီလောက်ပါပဲကြည့်ရှုအားပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးထူးတင်ရှိပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားပြီးဘေးက notification ခေါင်းလောင်းလေးကိုနှိပ်သွားပေးဖို့တောင်းဆိုချင်ပါတယ်နောက်ပြီးဘလို့ဘ ഹു သုတအကြောင်းအရာတွေကိုထပ်ပြီးသိချင်တယ်လဲဆိုတာကိုအောက်က comment လေးမှာရေးပေးခဲ့ပါဦး